ယခုနှစ်တချံပိတ်ရက်တွေမှာအဝေးပြေးရင်လိုင်းကရှင်တွေလိုအပ်ချက်တွေရှိမယ်ဆိုပါက YRDA အနေနဲ့ YBS ရှင်တွေကိုအစားထိုးပြည့်စွဲပေးမှာဖြစ်တယ်လို့ YRDA ရဲ့အတွင်းရေးမှူးဒေါက်တာမောင်အောင်ကပြောပါတယ်။ဒါ့အပြင်ယခုနှစ်တချံကာလမှာလည်းအဝေးပြေးကားလက်မှတ်တွေဈေးတက်မရောမှုညွှန်ကြားထားကြောင်းရန်ကုန်တိုင်းဒေသကြီးတည်ယူပို့ဆောင်ရေးကြီးကြပ်ကူကဲမှုအာဏာပိုင်အဖွဲ့ YRDA ကတည်ရပါတယ်။ပြီးခဲ့တဲ့နှစ်တချံတွင်းကာလမှာလည်းအဝေးပြေးရင်လိုင်းတွေကိုကားလက်မှတ်တွေဈေးမတက်ဖို့ YRDA ကမတ်လထဲမှာပဲအဝေးပြေးရှင်လိုင်းပိုင်ရှင်တွေကိုခေါ်ယူဆွေးနွေးခဲ့ပေမဲ့ရှင်ပိုင်ရှင်အများစုကဈေးနှုန်းတိုးမြင့်ကောက်ခံခွင့်ပေးဖို့ကိုသာတောင်းဆိုခဲ့ကြတယ်လို့သိရပါဗျ။ပြီးခဲ့တဲ့နှစ် February 18ရက်နေ့မှာပြုလုပ်တဲ့အများပြည်သူတည်ယူပို့ဆောင်ရေးရှင်လိုင်းစနစ်နဲ့ဇလင်းနဲ့သတင်းစာရှင်းလင်းပွဲမှာရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ဦးဖြိုးမင်းသိန်းကလာမည့်တကြံကာလမှာရန်ကုန်မြို့မှာရှိတဲ့အနေနဲ့အရရကနေလာရောက်အလုပ်လုပ်ကိုင်နေကြသူတွေအတွက်ခရီးသွားရမှာမိရထားကလေရင်စရတွေအလုံးအစဉ်ပြေချုံးမွေ့နိုင်မှုနဲ့လက်မခဈေးနှုန်းတွေကိုလည်းပုံမှုကောက်ခံခြင်းမရှိဖို့ဆောင်ရွက်နေကြောင်းထည့်သွင်းပြောဆိုခဲ့ပါတယ်။ရန်ကုန်တိုင်းဒေသကြီးမှာရန်ကုန်ကိုအခြေပြုပြီးမြန်မာနိုင်ငံအနှံ့အမျိုးမျိုးအနေနဲ့ကိုပြေးဆွဲနေတဲ့ရင်လိုင်းစုစုပေါင်း343လိုင်းရှိပြီးရင်အစည်းရေ3642စီရှိကြောင်းရန်ကုန်တိုင်းဒေသကြီးတယ်ယူပို့ဆောင်ရေးကြီးကြပ်ကူကဲမှုအာဏာပိုင်အဖွဲ့အဝေးပြေးရဲ့ပြီးခဲ့တဲ့နှစ်စည်းရင်းတွေအရာတည်ရပါတယ်။